ခင်ဗျို့မဒီပိဋကတ်များအားလုံးမင်္ဂလာပါအောင်စေတုသာသနာတော်နဲ့2569ခုကောဇာတိကေ1385ခုနှယုံလာဆန်း6ရက်မှနှယုံလာဆန်း12ရက်အထိခရစ်နှစ်2023ခုမေလ24ရက်မှဗုဒ္ဓဦးနေ့မေလ30ရက်အင်္ဂါနေ့အထိတပတ်အတွင်းမွေးဖွားလာကြမယ်ခொနည်းသာသမီများ၏အနာဂတ်ကောင်းချီးမင်္ဂလာများကိုမိခင်လောင်းများကျူတင်သိချိနိုင်အောင်ဟောကြားပေးပါတယ်ယာဒီစက်နဲ့နှစ်ခတ်ပိုင်းသဘောကတော့ဒီပထမမေတုံယာဒီဘွားများလို့ဆိုရပါမယ်မေလ24ရက်ကမေလ30ရက်နေ့ထိဟာဒီမေတုံယာဒီရဲ့ပထမနေရာကိုရောက်တယ်အဲ့ဒီလိုရောက်တဲ့အချိန်ခါမှာမွေးတွေရဲ့မွေးတဲ့လူတွေရဲ့စိတ်ညစ်စိတ်ဒီကလေးဟာအသိပညာဆိုင်ရာတွေမှာနိစ်နဲ့အလွန်ကြာနာအောင်လှုပ်တက်တယ်လူတွေဖြစ်ပါတယ်စနစ်တကျဘာမဆိုလှုပ်တတ်တယ်စနစ်ကြီးတတ်တယ်စူးစမ်းလေးလာတတ်တဲ့စိတ်ညစ်ရိုက်ရှိတယ်အသက်ဆန်းကိုတီထွင်တတ်တယ်လက်တွေ့ဆန်းတဲ့လုပ်ငန်းများကိုလည်းနှက်လို့တယ်အစင့်မြင့်သိပ္ပံပညာဤပညာတွေကိုလည်းပဲအဲဒီသင်ကြားတက်မြောက်နိုင်တတ်တယ်ဘယ်နေရာမှာမဆိုရင်ကျွန်းကျွန်းကျင်ကျင်ကျွန်းကျင်ပညာရှင်အနေနဲ့ရောက်အောင်လုပ်နိုင်ဆုံးရှိတယ်ဖြစ်လို့တဲ့အရာတွေကိုသူတပါးအကူအညီမပါဘဲလက်တွေ့အကောင်ဖော်နိုင်စွန်းအကောင်ထည်ဖော်နိုင်စွန်းချစ်တတ်ကြတယ်သူတပါးကိုမှီပြီးတော့မှဟိုအမိတည်းပြုပြီးမှဘဝကိုတက်လန်းလှုပ်ထားတဲ့ဆာကိုတူးကိုချုံနဲ့တက်တဲ့ဇာတာမျိုးတွေဖြစ်ပါတယ်လုံရုပ်လွတ်စင်နဲ့မတူတမူတိချပြီးအတွေးအခေါ်ကိုအသုံးချပြီးတော့ဘဝအစင်တန်းတိုးတက်အောင်ဖော်ဆောင်နိုင်တဲ့လူတွေဖြစ်တယ်ကိုပိုင်စုံရင်ကြောင့်ထင်ကြတယ်ကြောကြတယ်အပြောဆိုအနေထိုင်နဲ့တကွပါဝင်ကျင်ပေါ်တုတ်ပြောင်မှန်သမျှကိုလေသူတို့ကနဲ့မတူရှားနာစွာဖြစ်ပေါ်သေးတယ်ဆွဲဆောင်နိုင်စွာအပြည့်ဝရှိတယ်ညာပရိရေကျွယ်ဝပြီးတော့ဖြစ်လို့တဲ့ကိစ္စရလို့တဲ့အရာအဲ့ဒီဟာတွေကိုမှန်သမျှအောင်ညာပရိရေတုံပြီးတော့မှရအောင်တက်လှမ်းနိုင်တဲ့လူတွေဖြစ်တယ်ခက်ခဲနေနေတဲ့အတတ်ပညာတွေကိုလည်းစနစ်တကျတတ်မြောက်တယ်နည်းနည်းလေးသင်ကြားလိုက်တဲ့နိစ်နဲ့တခုပြယုံနဲ့အဲ့ဒီဟာထိုးတွင်းပြီးတော့လုံနိုင်စွန်းလဲချိတတ်ကြတယ်။ကိုယ်ပိုင်စိတ်ကူးနဲ့ဖန်တီးနိုင်မှုအလုံးစုံကိုအတားအဆီးမဲ့လောက်ကင်လိုတဲ့ဆန္ဒတွေချိတတ်ကြတယ်။ဒီလိုကာလဒီလိုရာသီစက်တွေနှစ်ခတ်တည်းနဲ့မွေးဖွားလာတဲ့လူတွေအတွက်ကို24ရက်5လ2023ခုဗုဒ္ဓဦးနေ့မွေးတဲ့လူကတော့ယာဇဘွားဖြစ်ပါမယ်။ပုံနာပုချက်နှစ်ခတ်နဲ့စမ်းချင်ပြီးတော့မွေးတာဖြစ်ပါတယ်။အဲမနေ့ပိုင်းမှာတော့ဂါထာရုပ်ဆိုတဲ့ဒီအတတ်ပညာနဲ့ပတ်သက်လာလို့ရှိရင်ကောင်းမင်ကုန်းညာတော်လည်းပဲအဲနည်းနည်းအဲ့ဒီအတတ်ပညာမလုပ်ဖဲနဲ့နောက်တင်နေရမှာတွေးဖီသွားတာလေးရှိနိုင်တယ်ညနေပိုင်းမှာ7နာရီနောက်ပိုင်းမှာတော့မာတင်ကရုပ်ရတယ်ဆွေမျိုးညာတိတီတိုးပွားတဲ့ဇာတာမျိုးဖြစ်တယ်ဆေးဘက်ဆိုင်ရာဆရာဝန်ဆေးရုံကြီးတွေပိုင်ဆိုင်မှုတွေစသည်ဖြင့်အဲ့ဒါဆေးပညာနဲ့ပတ်သက်လာရင်လည်းထူးခြားတတ်တဲ့လူတွေဖြစ်ပါလိမ့်မယ်25ရက်5လ2023ခုကြာပတိနေ့အထွန်းပွားဖြစ်ပါမယ်ဖုရှာနဲ့ခန့်နဲ့စမ်းချင်ပါလေသူပယုတ်ဆိုတဲ့တင့်တယ်ကောင်းမြတ်တဲ့ယုတ်ကိုရရှိတယ်အမတယုတ်ဆိုတဲ့မင်းချီမြောက်ခန္ဓာကိုညနေပိုင်းည6နာရီ30နောက်ပိုင်းမွေးဖွားရင်တော့အလွန်အားတာမှုရှိပါတယ်အဲ့တော့ဒီလိုလူတွေဟာစာရေးဆရာတို့ဘာတို့လှုပ်ရှင်ပေးမယ်စာရေးဆရာဖြစ်မလာဘဲနဲ့ဒီစကားပြောကောင်းတဲ့နေရာမျိုးမှာတော့အလွန်ထူးခြားတဲ့လူတွေဖြစ်လာတတ်ပါတယ်။ညနေပဲမွေးရင်တော့သူကအသက်ကြီးလေကံကောင်းလေကောင်းလာပါလိမ့်မယ်။26ရက်5လ2023ခုတောက်ကြနေ့ဘင်္ဂဘွားဖြစ်ပါမယ်။အတလိတနှက်ခတ်နဲ့မာကနှက်ခတ်ဂျားလေးကိုမွေးပါတယ်။ဒီအတလိတနဲ့နှက်ခတ်နဲ့မာကနှက်ခတ်ဂျားလေးမှာမွေးပေးတဲ့အချားစန်းနေနဲ့ခြင်တဲ့အခါမှာကြတော့သူတို့ဒီဟာဘွားကိုဖြတ်တန်းတဲ့အခါမှာဟိုဇပ်ပုံအနေနဲ့ဖြတ်တန်းပြီးတော့နောက်ပိုင်းမှဟိုအောင်မြင်မှုကိုရတတ်ကြတဲ့လူတွေဖြစ်ပါတယ်အထယ်လိတ်ဆိုင်ရာတို့ဒီအယောင်ကာလာတို့ရှီမင်းတို့အဲ့လိုနေရာမျိုးမှာတော့အလွန်ထူးခြားတတ်တဲ့လူတွေဖြစ်ပါလိမ့်မယ်28ရက်နေ့5လ2023ခုစနေနေ့ပုတိဘွားဖြစ်ပါမယ်မာဂနခတ်နဲ့စမ်းချင်ပါတယ်ဗုဒ္ဓမာယုံည7နာရီနောက်ပိုင်းဆိုဗုဒ္ဓမာယုံရတယ်မနေ့ပိုင်းကကြတော့ဒီလုံမကရုပ်ရတယ်ဥစ္စာတဏကျွယ်ဝတတ်တယ်အဲဒီလိုလူတွေဟာတမ်းမအနေနဲ့နင်းနေပါပါလှုပ်ရှားလိုက်ရင်ကို
အောင်မြင်မှုတွေရတတ်တယ်လို့ဆိုပါတယ်။29ရဲ့ငါးလတလင်းငွေနေ့တလင်းငွေဒါတိုက်ဖွာဖြစ်ပါမယ်။ပြုတ်ပါဖလကူနေနဲ့စမ်းချက်မီမွေးပါတယ်။17ရုပ်ဂုံကျက်တီနေ့မင်းချီမျိုးခံရတဲ့ရုပ်တစ်ခုရရှိတယ်။စာပေအနုပညာရင်ကျင်းမှုအင်တာတိန်းမန့်ဆိုင်ရာဂမ်ဘီယာဆိုင်ရာတွေမှာအလွန်အောင်မြင်တတ်ကြတဲ့ပုံစံတွေဖြစ်လာပါလိမ့်မယ်။20ရဲ့ငါးလနှစ်2000ဆက်တုံးတလင်းလာနေ့မရဏဘဝဖ
ဒီဝိဆာယုတ်ဆိုတဲ့စက်တီးအပေါင်းနဲ့ပြည့်စုံတဲ့အာမျိုးရရှိတယ်သူတို့ကြီးလိုက်တဲ့အနေကိုစက်တီးကိုရှိနေတဲ့အာမျိုးဒီဆိုတာကိုတွေ့ရပါတယ်အိမ်ချမ်းကြီးနဲ့ပတ်သက်လာလို့ရှိရင်လဲကောင်းကောင်းတတ်ကြတယ်လူတွေဖြစ်ပါလိမ့်မယ်၃၀ရဲ့၅လနဲ့၁၀၀၀နဲ့စက်သုံးအင်္ဂါနဲ့အဓိပတိဘွားဖြစ်ပါမယ်ဟတ်တတာနက်ခတ်နဲ့စန်းကျင်နဲ့ဒါတာယုတ်ဖုန်ကန်ကြီးမာတတ်
ပညာနဲ့ပတ်သက်လာလို့ရှိရင်တကယ်တမားတော်ကြီးကျွန်းကျင်တဲ့ပညာရှင်ကြီးတွေဖြစ်တတ်ကြပါတယ်အကယ်၍အဲ့ဒီလိုအချင်းအဲ့ဒီနက်ခန့်နဲ့အဲ့ဒီဒေတာတွေမဟုတ်ဘဲနဲ့မွေးဖွားလာသည့်တောင်တော့ဆေးပညာနဲ့ပတ်သက်လာရင်ကျွန်းကျွန်းကျင်ကျင်မဟုတ်တော့မှတိမိခေါမိနားလေတဲ့အထိလူတွေကိုလမ်းညွှန်တဲ့အထိအဲ့လိုဝါသနာပါတဲ့ပုံကိုယ်တွေဖြစ်လာကြပါတယ်မြို့သူဆိုစေဒီခေါင်းရဲ့
ဒီကောင်းချုပ်ပါရဲ့ဗျာ။